I'm giving up and I chose a live. I told in a view lame as we know, your Facebook bay, don't be ready to do any data dinner, but not your decoy, audience, your blue GM level, no go ye bis, my go bisco similar to the arch, a bear day, you a bear muni at Haribono, the chaledo, the Tajan of your missile, buslo de Hama, your disha dagger will change your don't chalo yare, but no, or get all, I didn't view lame, my missile, Arali, blue GM, less watch and missile, me up with Ojamare. We get all. The bill Arali Misagama, so Missu phone in March of Business is away, Missu Teda will wear it, okay? Teda with Abis, so in our good business is away, Abdame Maso, India, my sockets will be a ball live, or not? Polaraka Maso in Jordi, now so much see that Jordi Ma, Orient, but not Diga, General Biobajana, Orient, but Orient, and Nature, Daya, inside Hell Yoda, or not? Missu Poma Aluma Bosu in Alma, Mijani don't see IT anima, don't go me on my seat, inside Sualeo, Neame, or not? I will need a camera, diverse on swear camera, audience to your ball live, or not? Audience, ball live is so amazing, the guardian audience, but a guardian audience, so do you buy A7 case or a cool, so let's see, beast like go, pure baby, yeah, but not beast follow up, pure baby, yeah, okay, or I tell you, like, or not? Another camera, so your beast follow up, not on see a house, a child, so we'll see, or not? I don't know, so in Jorima, Adima, person in a pure baby, Jorima. May 65% woman 35% but not Jima so in Joe Yojali Yagano Bobby or Miare but not as we miss Biska Ojali Alu Bobby or Di Miare but not Yojali Bobby or Sudia Miare Amuta Melu Yare but not okay and all Dima so in Alu Yojali Mazuin Joe Beta Yaria Bobby or Sudia Miale Zodima Sessi in a cell leave but not Sessi do Nessel leave you know and sang out you don't say leave but not. ဒီဒီရပဲပို့ပြီးတော့ဒီကပြမြအဖြစ်ကောင်းမယ်ဆိုဆက်စစ်ကနေ30လေးအတွင်းလူဒီရပဲကျွန်တော်လာပြီးဆက်တွေ့ရများပါနော်30လေးအထက်30က30ငါးနေပြီးတော့60ငါးအတွင်းဆိုကျွန်တော်ဒီမှာတွေ့ရခိုင်တော့11.5ဆိုရခိုင်တော့တော့နည်းတယ်ပေါ့နော်အဲ့တော့မိတ်ဆွေဘုစလုံးမယ်ဆိုရင်ကျွန်တော်ဆက်စစ်ကနေ30လေးအတွင်းဒီကတာဂက်ထားလို့ရတယ်ပေါ့နော်ကေဝူမန်ဆိုတာတော့ကျော်ဒီမှာမိတ်ဆွေဒီမှာရွေးချယ်လို့ရ
ီကောဆက်ဆက်ကွန်ရခိုင်နှုန်းရှိရပါတော့95တွေ34အသက်ရမှာဆိုရင်ကျော်ဒီမှာ73ရခိုင်နှုန်းပါတော့73ရခိုင်နှုန်းဒီမှာသူဆိုရင်34ရအထက်မှာဆိုရင် 3.1 ရခိုင်နှုန်းပဲရှိရပါတော့အဲ့တော့မိတ်ဆွေတို့ main ကလေးဆိုရင်ကျော်78ကနေ30ပါတော့30လောက်ဆိုပြောပြောအဆင်ပြေရပါတော့34ဒီလဲထားလို့ရတယ်ပြီးတော့နောက်တစ်ခုကကြာသူရဲ့မြို့နယ်ပေါ့နော်ဘယ်မြို့နယ်ကကို base ကိုလာပြီးတော့စစ်တရားများလဲပေါ့နော်ကျော်ဆိုရန်ကုန်ပေါ့နော်32ရာခိုင်နှုန်းရှိတယ်မန္တလေးဆိုရင်ကျော်73ရာခိုင်နှုန်းရှိတယ်ဒါမျိုးဆိုရင်တိတ်ပြီးအဆင်မပြေဘူးပေါ့နော်ဘာလို့လဲဆိုရင်ကျော်တို့ကမိတ်ဆွေတို့ကဆိုင်ဖွင့်ထားရင်ဆိုင်ဖွင့်ထားရင်ဆိုရင်ဒါမျိုးအဓိကကြည့်ဖို့လိုအပ်တယ်ပေါ့နော်ကိုကတော့မန္တလေးမှာဆိုင်ဖွင့်တာမန္တလေးရလူတွေကကိုဆိုင်မသိဘူးဆိုရင်တိတ်ပြီးအဆင်မပြေဘူးပေါ့နော်โอเคအဲ့တော့ကျော်ကဒီမှာမန်ဦးမန်ကိုအော်ရွေးလိုက်မယ်ပေါ့နော်အော်ရတဲ့ခါမှာဆိုရင်ကျော်မန်းလေးက30ရာခိုင်32ရာခိုင်နှုန်းရန်ကုန်က73ရာခိုင်နှုန်းပေါ့နော်ဒီအတခြားရာခိုင်နှုန်းတွေကတိတ်ပြီးတော့မရှိဘူးပေါ့နော်โอเคအဲ့တော့မိတ်ဆွေတို့ကကျော်အခုဆိုရင်ကျော်ရန်မန်းလေးမှာဆိုင်ဖွင့်ထားဖြစ်တဲ့အတွက်ကျော်ရန်ကုန်ကလူအသိရများရနေပေါ့နော်အဲ့ဒါဆိုရင်မိတ်ဆွေတို့အပြင်မှာဆိုရင်ကိုယ့်ရဲ့ဆိုင်ကိုလူသိရနဲ့နဲမယ်ဆိုရင်ကျော်ဆိုင်ကိုလူလာနဲမယ်ပေါ့ဒါဆိုရင်မိတ်ဆွေတို့တိတ်ပြီးတော့အဆင်မပြေဘူးအဲ့တော့ကျော်အရင်တော့ဆိုရင်ကျော်မန်းလေးကိုပဲအဓိကတာဂက်ထားပြီး boost လုပ်ရတာဒီလိုအလုပ်ချင်းအဖြစ်ကျွန်တော် base ဆိုင်ကိုလူတွေလာပြီးတော့နောက်ပိုင်းဆိုရင်အခုလူတွေတိရောကျွန်တော် boost မလုပ်လဲကျွန်တော်လိပ်စာလေးကိုတိထားဖြစ်တဲ့အတွက်ကျွန်တော်ဆိုင်မှာလာပြီးတော့မှာကြရပေါ့နော်အပေးကြရပေါ့နော် okay အဲ့တော့ mister ကဥပမာအနေနဲ့ mister ကရန်ကုန်မှာဆိုင်ဖွင့်ထားပြီးရန်ကုန်မှာဆိုင်ဖွင့်ပြီးရန်ကုန်မှာရောင်းနေဒါမျိုး boost လုပ်တဲ့ခါကျွန်တော်မန်းလေးကိုတာဂက်ထားရဆိုရင်ကျွန်တော်လူရတားများသွားတဲ့ခါကျွန်တော်target ကလည်းမထီရဘူးပေါ့နော်ရန်ကုန်ကလူကလည်းကိုယ်မသိဘူးမန်းလေးကလူလည်းအဲ့လိုမသိဘူးဆိုတိတ်ပြီးအဆင်မပြေဘူးပေါ့အဓိကမိတ်ဆွေတို့ဆိုင်းဖွင့်ပြီးရောက်မယ်ဆိုရင်ကိုမျိုးကိုနယ်ဟိုအဓိက target ထားပါပေါ့နော်လူတွေတိပြီးတော့ review လေးရအဆင်ပြေလာပြီးဆိုမှအခြားနယ်ပဲကိုချက်တွင်ပေါ့နော်ဒါမှပဲအဆင်ပြေရပါပေါ့နော် okay ဒါမျိုးတစ်စင်းချင်းသွားပါပေါ့နော်မိတ်ဆွေက20ဒေါ်လာ10ဒေါ်လာလောက်သုံးပြီးရောမိတ်ဆွေရန်ကုန်မန်းလေးရောသွားပြုမယ်ဆိုရင်လုံးဝ target ကမထီနိုင်ဘူးပေါ့နော်အဲ့ဒါမျိုးကြောင့် boost လုပ်ရင်မရောက်ရဘူးဆိုတာဒါမျိုးဖြစ်တတ်တယ်ပေါ့နော်ဟုတ်ကဲ့တော့မိတ်ဆွေတို့က boost လုပ်ပြီးရောင်းတော့မယ်ဆိုရင်ဒါမျိုးကြည့်ပေါ့နော်အခု base ကဘယ်ရွယ်တရလူစိတ်ဝင်စားများလဲအခုဆိုရင်ကျွန်တော် base ကိုဥပမာနေ30 to 45အတွင်းသွားရောင်းရတာဒါမှကိုရောင်းတာတက်မှာမဟုတ်ဘူးပဲဘာလို့လဲဆိုရင်ကျွန်တော်ရဲ့
PC တွေအားလူငယ်တွေတမိစားတွေအတွင်းမှာပဲအသုံးများဖြစ်တဲ့အတွက်ကျောကအိမ်ဒီဆက်တွေခွက်တွေပေါ့နော်ဒါတွေရောင်းတာပေါ့နော်အဲပုံလေးထည့်ပြီးတော့မိတ်ဆွေမာလို့ရတယ်ပေါ့နော်ကြောက်ပကြီးလေးတွေအဲ့ဒါတွေရောင်းတာဖြစ်တဲ့အတွက်ကျောအသက်40ကျော်ကြီးတွေတော့ရောင်းမယ်ဆိုအသေးပြောအဆင်မပြေဘူးပေါ့နော်ကျောဒီမှာခွက်လေးတွေအပုံလေးတွေပေါ့နော်အတွဲတွေအဓိကအတွဲတွေအဓိကထားပြီးတော့ရောင်းတာပေါ့နော်ဟုတ်ကဲ့ဆိုရင်မိတ်ဆွေတို့ကိုရောင်းမဲ့ PC ကဘယ်အသက်ရွယ်တွေကစိတ်ဝင်စားလဲဆိုတော့မိတ်ဆွေသိဖို့လိုအပ်တယ်ပေါ့နော်အကူရဲ့ base ရဲ့ audience ရဲ့ဝင်ကြည့်ပါနော် audience ဝင်ကြည့်တဲ့ခါမှာကျော်ဘဲတဲ့ရဘုရားစိတ်ဝင်စားအများလေအခုဆိုရင်ကျွန်တော်မန္တလေးမှာလူသီးနည်းတာဖြစ်တဲ့အတွက်ကျော်မန္တလေးကိုအဓိက target ထားဖို့လိုအပ်တယ်ပါနော်ဒါမှမဲ့ကျွန်တော်အပြင်ဆိုင်မှာလူတွေလာမှာပါနော်ဟုတ်ကဲ့တော့လူသီးအများမှာပဲပို့ပြီးတော့ရောင်းရအရှင်းပြေးလာမှာပါနော်ဘာလို့လဲဆိုရင်ကျော် boost ကိုပဲအားကိုးနေလို့မရဘူးပါနော်ကျော်အပြင်မှာလည်း make clear တွေရမှာပဲကိုယ်ဆိုင်မှာတယောက်နဲ့တယောက်အတစ်စင်းစားတစ်စင်းကြပြီးတော့ကျွန်တော်မိတ်တရားတစ်ဖြစ်ဖြစ်ရလာမှာပါနော်โอเคတော့မစ်ဆိုဘူးစ်လုပ်တဲ့ခါမှာဆိုရင်ဒါမျိုးတွေအဓိကထားဖို့လိုအပ်တယ်ဗောနော်အဲဒီဘူးစ်ဆာဗဲပေးတဲ့သူတို့တိုင်းမျိုးတိုက်ရိုက်ပြောတာမဟုတ်ဘဲနဲ့ကိုကဘယ်မျိုးတွေအဓိကထားချင်ပါလဲဒါမျိုးပြောဗောနော်အဲဒါဆိုရင်မစ်ဆိုတို့တဖြည်းဖြည်းနဲ့လူတိရများလာပြီးတော့ရောင်းအားလေးတဖြည်းဖြည်းတက်လာနိုင်မယ်ဗောနော်โอเคအားဆိုရင်ကျွန်တော်ဒီနေ့ view လေးကတော့ကျွန်တော်ဒီလောက်ပါပဲမစ်ဆိုတဲ့အကျိုးတစုံတရားပြစ်လိုက်မယ်လို့ပြောလိုက်ပါတယ်အားလုံးကျေးဇူးတူတယ်ပါခင်ဗျာ